本人欧几的马里东亚里是个表拿空，本人国泥工，欧几亚家肉砌砖，水泥和沙子1:3，水泥和沙子1:3，水泥个家肉比例米，沙子个家肉得有可能喏，1:3ဆိုတာက1အချိုး3，水泥和沙子1:3，比例米的啥得东啥有没？先拉线再砌砖，先拉线再砌砖，先အရင်ဆုံး拉线ဆိုတာကျိုးလဲဆွဲတယ်再砌砖ပြီးမှအုပ်စီ先拉线再砌砖အရင်ကျိုးလဲဆွဲပြီးမှအုပ်စီဆိုတဲ့အဓိပ္ပာယ်ပေါ့နော်检查一下值不值检查一下值不值检查ကစစ်စစ်တယ်值不值ကကြတော့ညီမညီဖြောင်းမဖြောင်းပေါ့နော်检查一下值不值ညီမညီစစ်ကြည့်ပါ这里有点歪这里有点歪这里ဒီနေရာက有点歪ဆိုတော့ y ကစောင်းနေတယ်这里有点歪ဒီနေရာနည်းနည်းစောင်းနေဆိုတဲ့အဓိပ္ပာယ်ပေါ့နော်今天要完成这面墙今天要完成这面墙今天要ဒီနေ့完成ကပြရမယ်这面墙ဆိုတာဒီနေ့ရ今天要完成这面墙ဒီနေ့ရဒီနေ့ပြအောင်လုပ်ရမယ်ဆိုတဲ့အဓိပ္ပာယ်ရပါတော့ဥစီယာနဲ့ပတ်သက်တဲ့စကားပြောထုတ်ကိုတိလောက်ပြီးထင်တယ်နော်谢谢大家下次再见